မြန်မာစကားကောင်းတွေနဲ့တခြားစိတ်ဝင်စားစရာအစီအစဉ်တွေကိုအခမဲ့ပြသပေးမှာမို့ On Theory Entertainment Channel ကို Subscribe လုပ်ထားနော်ဒီအောင်မြင်လိုက်တဲ့အောင်ပွဲကြီးကတော့ကျမတို့ပြိုင်ဘက်ကုမ္ပဏီကိုအလဲထိုးနိုင်လိုက်တဲ့အောင်မြင်မှုတစ်ခုပဲ။အဲ့ဒီပြိုင်ဘက်ကုမ္ပဏီကကျမတို့ကုမ္ပဏီကိုအစဉ်အဆက်နှစ်ပေါင်းများစွာနီလန်ပေါင်းစုံနဲ့ဖြက်စီးအနိုင်ယူဖို့ကြိုးစားခဲ့တဲ့ပြိုင်ဘက်ကုမ္ပဏီတစ်ခုဖြစ်တယ်။ကျမဘယ်လောက်ထိထိခိုက်ခဲ့တယ်လဲဆိုရင်လေကျမမိသားစုဘဝတစ်ခုလုံးဆုံးရှုံးခဲ့တဲ့အထိဖြစ်ခဲ့ပါတယ်။ဒီနေ့ကျမအခုရတဲ့အောင်မြင်မှုဟာကျမတယောက်တည်းကြောင့်မဟုတ်ပါဘူး။ဟောရီကဒါရိုက်တာအဖွဲ့ဝင်များအားလုံးရောဝန်ထမ်းတွေအားလုံးရဲ့စွမ်းဆောင်ရည်ကြောင့်ဆိုတော့ကျမဝန်ခံပါတယ်။အဲဒါကြောင့်ကျမဒီနှစ်ဝန်ထမ်းတွေကို bonus 5သိန်းစီပေးဖို့စီစဉ်ရှိပါတယ်။ပြီးတော့ကျမရဲ့ကုန်ပစ္စည်းတွေကိုအတိုက်ခံအမျိုးမျိုးကြားရနေနိုင်ငံသားဈေးကွက်အထိရောက်အောင် project ဆွဲပြီးခဲ့တဲ့လက်ထောက် marketing manager ကိုရဲထွတ်ကိုကျမက marketing manager အဆင့်ရာထူးတိုးပေးလိုက်ပါတယ်ကျမရမ်းပျော်ပါတယ်ဒီနေ့အောင်ပွဲရကျမတို့အားလုံးရဲ့အောင်မြင်မှုကြီးဆိုတာကိုဂုဏ်ယူဝင့်ကြွားစွာပြောရင်းနဲ့ညီကုန်းချုပ်ပါတယ်ရှင်ဟယ်လိုရမအော်ဟုတ်ကျွန်တော်ကုတ်ကုတ်နေတယ်မဲတယ်ပါမယ်မကောင်းဘူးဘာလို့ဒီလိုမနေပစကားကုန်ချောဒီလိုကြောင့်တမျိုးတည်းရှာဝင်ခဲ့ပါလာခွေးထွက်ထိုင်ပါတယ်ဆီဟုတ်ကဲ့ထိုင်ကိုရဲ့ချက်ကိုကျမတိုင်ပင်စရာတစ်ခုရှိလို့အခုထိုင်ဝမ်နာကော်မဏီတစ်ခုကကျမတို့ကိုဆက်သွယ်တယ်ဆက်သွယ်ရတဲ့အကြောင်းရင်းကကျမတို့ကော်မဏီနဲ့အကျိုးတူလုပ်ချင်တာသူတို့ကတော့မြန်မာနိုင်ငံမှာမွေးတဲ့မြန်မာနိုင်ငံသားအရင်တော့အခုတော့ထိုင်ဝမ်မှာပဲကြီးပြီးဟိုမှာပဲကော်မဏီတွေဘာတွေနဲ့နာမည်ကြီးကော်မဏီနဲ့အခြေတကျဖြစ်နေပြီတဲ့ဆိုတော့ကျမတို့လုပ်ငန်းတွေလည်းနိုင်ငံတကာထိုးဖောက်ချင်နေဆိုတော့ကျမအနေနဲ့တော့လက်ခံချင်တယ်ကိုရဲထွက်ကောင်းဘယ်လိုသဘောရလဲသူတို့ကတော့မြန်မာတွေဆိုတော့လေဘာလို့ကျွန်တော်တို့ကုမ္ပဏီမှာရွေးပြီးဆက်သွယ်တာလဲသူတို့အတိမိတ်ဆွေဆွေမျိုးသားချင်းတွေဒီဘာမှမပြောမကြံတော့လို့လားအော်သူတို့ဆွေမျိုးသားချင်းတွေအားလုံးကဒီပြည်သူပိုင်တင်ခံရကလေးကအကုန်လုံးပြောင်းရွှေ့သွားကြတဲ့သဘောပေါ့လीအခုတော့သူတို့ဟိုမှာနာမည်ကြီးကုမ္ပဏီပဲလို့ပြောတယ်ကုမ္ပဏီနာမည်啊 Thai Brother Trading Thai Brother Trading ဟောကျွန်တော်
တ်ပေါ်တက်ပြီးစုံစမ်းကြည့်လိုက်ပါမယ်။ဒါရှင်းကြည့်လိုက်ပါ ကြရောဘာမှကြောက်မရှိပါဘူး။တော်တော်ပြည့်ပြည့်စုံစုံကိုပြင်ဆင်လာတာပဲ။ခင်ဗျကျွန်တော်တို့စာချုပ်ချုပ်ကြတာပေါ့နော်။အဟဟဲ့။အဒီနေမနော်။မလေးမခုနဲ့ဦး။မခလာလေး။မသူတို့ပြောတဲ့ Thai Brothers Trading ဆိုတာကျွန်တော်အင်တာနက်မှာရှာကြည့်ပြီလုံးဝမတွေ့ရဘူး Thai Brothers Trading ဆိုတာလည်းလုံးဝမရှိဘူး Thai Brother က Electronic Company တစ်ခုပဲအင်တာနက်ပေါ်မှာတွေ့ရတယ်အဲ့ဒါ Electronic ပစ္စည်း Company ဖြစ်နေတယ်သူတို့ပြောတဲ့ Trading ဆိုတာမဟုတ်ဘူးပြီးတော့သူတို့ပေးတဲ့လိပ်စာကိုစုံစမ်းကြည့်တော့လေအဲ့ဒီလိပ်စာလူနေတဲ့အိမ်ဖြစ်နေတယ်အဲ့ဒီအိမ်ကိုဆက်သွယ်ကြည့်တော့လေသူတို့ကဒီလုပ်ငန်းနဲ့မပတ်သက်ပဲဒီလုပ်ငန်းကြောင့်ဘာမှမသိဘူးဖြစ်နေတာဒီလူတွေလူလိမ့်နေရှင်အော်ခိုင်နေစီခိုင်နေစီကိုကိုကိုဟုတ်လာပြီလို့ထင်နေတာကံကောင်းတော့လိန်ခမ်းတော့မလို့ပါလားအဲ့ဘာဖြစ်လို့လိန်ခမ်းတာလဲသူတို့တွေကပတ်စံလို့ကျွန်တော်လာလိန်နေနေမှာပေါ့မှာဟုတ်တယ်သူတို့တွေလည်းမကဘူးကျမတို့လည်းပတ်စံလိုချင်လို့လှုပ်ရင်းနဲ့အဲ့လူတွေဖြစ်ကုန်တာပတ်စံတက်မဲ့တဲ့စိတ်တွေသိပ်များကုန်တယ်လေတနည်းအားဖြင့်ပြောရမယ်ဆိုရင်တော့လောဘတွေပေါ်မှာရယ်ဟုတ်တယ်ကိုရဲထွေမိမတယောက်ရဲ့အတ္တကိုလောဘစိတ်တွေပေါင်းတဲ့အခါမှာဆင်ញံုံတရားကင်းမဲ့သွားတတ်တာပဲအဲ့လိုတော့လည်းပြောလို့မရပါဘူးမယ်ဟိုလူကြီးကကြီးလုံနေတဲ့လူတွေပဲတစ်ခါလေလွဲချုံမှုဆိုတာလည်းရှိတတ်ပါတယ်လိုပဲဖြစ်ကိုရဲထုတ်ကိုတော့ကျမသိကျေးဇူးတင်တယ်။ကျမတို့ကုမ္ပဏီကြီးရိုင်းနေမသွားတာဒါကိုရဲထုတ်ရဲ့ကျေးဇူးတွေပဲ။အဲ့လိုကျေးဇူးတင်ခံကျွန်တော်မဟုတ်ပါဘူး။ကျွန်တော်ကတော့ဒါကျွန်တော်ဒီကုမ္ပဏီရဲ့ဝန်ထမ်းတယောက်ပဲလေ။ကို့ထမင်းကျူတဲ့အလုပ်ပေါ်မှာကိုကတာဝန်ကျေးရမှာပေါ့အဲ့ဒီတော့ပေါ့။မဟုတ်သေးဘူးကိုရဲထုတ်။တခါတလေကျတော့ပိုက်ဆံထက်ဂုံသိက္ခာပို့ပြီးအရေးကြီးတာ။အဲ့ဒီဂုံသိက္ခာကျမရဲ့ဂုံသိက္ခာကိုကာကွယ်ပေးတဲ့အတွက်ကိုရဲထုတ်ကိုကျမသိကျေးဇူးတင်တာပဲ။မလို့လူတရားကျွန်တော်အချီးကျူးနေတာနေတော်နေတတ်တော့ဟိုခိုင်းညာမရှိတော့ဆိုရင်ကျွန်တော်စင်းလေးတွေလုတ်ဆရာရှိလို့ကြောက်ခွင့်ပြီးပါတော့နော်ဒီနေ့ကစပြီးအဲ့ဒီအလုပ်တွေကိုရဲထွေးလုတ်ဖို့မလိုတော့ဘူးမောင်ရှိကိုလွှဲပေးလိုက်တော့ဟုတ်တယ်ကိုရဲထွေးကိုကျမရဲ့ကိုရဲအရာရှိဖြစ်ယာတူတိုးပေးလိုက်ပြီတရားThank you.
ဆင်းမအောင်ပါမာအလုပ်ထဲမှာပဲမွန်းကြက်နေတဲ့လူဆိုတော့ခနာလေးလွတ်လပ်ပေါ်ပါတော့မှကျွန်တော်ဒီညာလေးကိုခေါ်လာတာပထမကြည့်လေလေကောင်းလေးတန်းလည်းရှူလို့ရတယ်ရွှေကုံဖျားကြီးကိုလည်းအဝေးရနေပို့လို့ရတယ်ပြီးတော့ဒီညာလေးကြည့်လို့ရှိတယ်အကောင်းမကြည့်ရဲ့သားမျိုးတို့ကိုရမယ်ကံကြိုးပေးမတူတဲ့လူမျိုးတွေ့ရမယ်ပါကြည့်လိုက်ပါတိုက်တွေဆိုအမျိုးမျိုးတိုက်ခန်းလေးတွေမျိုးမျိုးဒီအခန်းချင်းချင်းလေးတွေမှာနေနေရတဲ့မိသားစုတွေပြီးတော့ခမင်းတလုံးတော့ရုံးကန်နေရတဲ့ဓမ္မဒီအားရမှာလေးလာလို့ရတယ်လေအဲ့တော့ဘာပဲပြောစန္ဒာလူပဲဖြစ်စင်းရတဲ့လူပဲဖြစ်ဖြစ်ဒီနေ့ကျရင်သိရမှာပဲအဲ့ဒါလေးညံ့နေညံ့တော့ကိုရဲ့ထွက်ကကျွန်တော်တရားဟောနေတာ။အာမဟုတ်ပါဘူးမားရဲ့။အမလို့ထက်မြက်တဲ့မျိုးသမီးတယောက်ကဒါတွေအားလုံးသိပြီးသားဖြစ်မှာပါ။မိနေမှာဆိုတော့သတိပေးတာပါ။ဘယ်လိုပဲဖြစ်ကျေးဇူးတင်ပါတယ်ကျွန်တော်တကယ်မေ့နေတာ။ကျွန်မကလောက်တစ်ခုကို serious ထားလိုက်တယ်။အိမ်ရရင်နေစေ။စားမယ်လဲလုပ်နိုင်တယ်။အဓိကအဲ့ဒီလို့အောင်းမြင်မြတ်ပြီးသွားဖို့ပဲ။အဲ့ဒါခိုင်နေစီရဲ့စိတ်ကလုံးနဲ့ပတ်သက်ပြီးတော့လေးစားပါတယ်မားရဲ့။ဒါမဲ့လဲလေအဲ့ချိန်နဲ့အိစားချိန်နဲ့စားဆိုတာလေးတော့ရှီအောင်မတဲ့သူလေဘာကြည့်ရတာတော့ဒီစိုက်ကိုမရဘူးဘာစားတော့တော့အဆင်ပြေရဲ့လားအဲဒီလိုပါပဲအစားစားလည်းတိတ်ကြီးမများတော့လေအဆင်ပြေတယ်လို့စားလိုက်တာဖြစ်သေးပါဦးဘာတခါတော့ကျွန်တော်လည်းလေချက်ကျွေးအောင်မတဲ့သူဘယ်လိုကချက်တတ်တယ်ချက်တတ်လားဟောကျွန်တော်ငယ်တဲ့မိဘတွေမရှိတော့လေဒေါ်ရီကြီးလေးနဲ့နေရတော့ကွာကွာချက်ပြုတ်စားရတယ်ပြီးတော့ဒေါ်လေးဦးလေးတွေကိုလည်းချက်ပြုတ်ပြေးရတယ်ဆိုကြွန့်တယ်ဘာသာမှန်ချက်ပြုတ်ဟာချက်ပြုတ်စားမှာပေါ့တကယ်တော့မှတကယ်တော့ကျွန်တော်ဒီယောက်ျားတည်းမရှက်ပါဘူးမောင်ချက်ပြုတ်နေတာမအလုပ်ပြန်မန်းတော့လေအေးချက်ရည်လေးစားပါကျွန်တော် thank you ချက်တာတကယ်ချက်ပြုတ်မယ်တော့မလေး thank you ပါရှင်ချက်ပြုတ်ပါ
။မောင်တို့မြန်ဆုံးလက်ထပ်ကြအောင不好意思啊。家这样过都没办法了，为什么？困不来眠。这等人我要家里有忙的哪来的米？这要家家妈妈心里面吃米多吧呢？但妹妹没生没不完呢。这米也熬那个，这米能弄到我奶奶家吧？你看啥给了你？ပြန်လာလို့တွေ့ရတာပေါ့မင်းအပေါ်စကားတွေတိတ်ပြောတာအခုပြန်မလာရတဲ့တူတယ်မချူထမင်းမကျင်တာတော့နော်ဟုတ်ကဲ့ပါမချူခဏနေရောဒီမှာမင်းကိုမင်းဘာများထင်နေလဲဝေလေမင်းကိုလည်းကိုချင်းနဲ့ဘာမှမလုပ်တတ်ဘူးလားမင်းထစ်ကနေဆိုအိမ်မော်တွေခိုင်းမှုပဲမင်းကိုမင်းလုပ်တတ်တာမင်းဘာရှိလဲအော်ညတဲ့ဒါတော့ဒီလိုပါဆရာရေဟုတ်ဒါတွေကကျမတို့အလုပ်ပါမမကြီးစီမံညင်ကြတဲ့အတိုင်းကျမတို့ကလုပ်ပေးရမှာပေါ့ခင်ဗျားဘာမှမပြောနဲ့မချူအင်ရှင်မားဆိုတာအိမ်မော်တွေဘလောက်ရှိရှိအိမ်မှုကိစ္စတော့လောက်ရမှာပဲကွာယောက်ျားတယောက်ပတ်ချွဲနှစ်ချွဲလောက်ရုံနဲ့အိမ်နောက်တာဝန်ကျေပြီလို့မင်းထင်နေလားကျူတို့ကမမကိုရင်ပြင်ကျွေးရစားခြင်းနဲ့ကဲကိုရေချိုးလိုက်တော့နော်ဝေကိုရင်ထမင်းပွဲပြင်ထားပါမယ်ဝိချက်ထားတဲ့နေရာလေးကြီးကြီးရောအစင်တည်းရလားလို့ကိုယ်ပစံတို့ကြိုက်တယ်ဆိုတော့ဒီနေ့ပစံဟင်းချက်ထားရည်ဘာကြည့်ရခတ်ပါအောင်ဘာဖြစ်ဘာဖြစ်လို့လဲကောဟာဘာဖြစ်ရမှာလဲဒီလောက်ရတာရှိတဲ့ပဇော်ဟင်းကမင်းချက်မှပဲအော်ဂလီစံစရာဖြစ်သွားတော့တယ်ကွာမင်းကအိမ်မော်ဒီလောက်မှအဆင်မရှိအောင်မင်းဒါနဲ့မြန်ငါ့ကိုအပိုင်ကြံရဲသေးတယ်နော်ဘွေအတတ်နိုင်ဆုံးစူးစမ်းပြီးချက်ထားတာပါကိုရဲအဲ့လိုအထင်လွဲတဲ့စကားကိုမပြောပါနဲ့
င်လွဲတော်ပါတော့တော်ဝေလွဲမင်းလောက်ခဲလို့လေဒီကောင်ရဲ့နှလုံးသားတွေရောဘဝတွေရောပျက်စီးခဲ့ပြီးွားပြီမင်းသာလူကြီးတွေစီစဉ်တာကိုလက်မခံပဲငင်းငယ်ဒီကောင်ဒီလိုခံစားရမှာမဟုတ်ဘူးအဲ့ဒါမင်းကြောင့်ဝေငင်းခဲ့ပါသေးတယ်မမေနှလုံးရောဂါကိုငဲ့ပြီးဝေကောင်းငင်းခဲ့ရတာပါဝေကိုတစ်ဖက်သက်ချစ်ခဲ့တာမှန်ပေမဲ့ကိုအလောက်စိတ်ဆင်းရဲနေတာဒီလိုစိတ်ဆင်းရဲနေမှတည်ဝေရအောင်ငင်းခဲ့မှာတော်ပါတော့တော်ဝေလွင်အဲ့နှလုံးယောဂါတွေတဖက်သက်ချစ်တာတွေဇန်ညိုးချိုတွေလာကျွေးနေတယ်မင်းမိဘတွေငါ့ကိုပညာသင်ပေးတယ်အဲ့ကျေးဇူးတွေကြောင့်မင်းငါ့ကိုမရရအောင်ယူပြီးတော့မင်းမိဘတွေကိုအပူကတ်ခိုင်းနေတာငါမသိဘူးအောင်မင်းနေလို့လားမင်းသာလေငါနဲ့ငါချစ်သူစံလေးအချစ်ကိုနားလဲမင်းငင်းနေတယ်ကိုရဲ့ဝေဘာမှမပြောလို့တော့ပါရှင်ပြရဲ့လည်းကိုလက်ခံပါလည်းမဟုတ်ဝေခံစားရဝေတီဆုံးမေတော်ပါတော့တော်ဝေလို့ရခမားဇက်ကိုပိတ်ထားကြမှာခမားရဲ့တန်တွေကိုကြားရင်လေကျုပ်တော်သားတွေငယ်တဲ့အခါရောက်တော့လို့ပါတော်ပါတော့တော်ပြီခမေးလည်းဖောင်းပြေးပါတော့သားတော်မတူရဲ့ဘာမှမလုပ်ဘူးမတူရောน่าจะได้ไม่หลบเลยนักกูไม่ชินตาเล็กเลยนะตะมี้เลยนะสุดาตองเลยไม่เอากูไม่ชินวันนั้นจะเสียแกเจ้าเราตองกันอยู่เหรอโอเคเสียเสียเจ๊สุจินมาเลยจิหมอนี่ไล่กูไล่โอ้โหเสียเจ๊สุจินมาเสียมาเหวันน่ะไล่ด่ามาปานุเมนน่ะญูว่าล่ะเลยวันน่ะไม่จริงดิวันน่ะไหนมาไม่ช่วยตัวเจ้ามาไม่ชิเพ่เนี่ยอยู่ท่าราสรอกกูโกวนชื่อเลยสรอกทีนี้บาปยัตนาเล่าไม่ได้กูยัตนาไม่รู้หรอกตุ๊เนี่ยแหละโกวนเว้ยห่ากูตุ๊เปล่าเลยรู้สิตัวอ่ะโปร้องวันหนาวมามาๆเฮ้อะไรขึ้นมาวะนะมาจูเปล่าได้เลยผิดไปสิกูเปล่าใจสิไม่ซ่อมไม่โกวนชื่อได้都完蛋了。还都完蛋了。小家呢没嘛一两家宾顾问戏嘛他散路了。明天我完蛋子也下路。明天的顾问亚宾我杀进来的亚杀进来骗嘛比较隔离的没嘛。但不是的请你送修嘛。明天完蛋子也下路了。对吗没有我就表他们了。顾问我讲不要了。ပလီတပလာတီးတာလောက်ဖို့မင်းလောကမကြိုးစားနဲ့เซฟซี่ตั๋วเว้ยอือเสียงเขาลงมาได้อยู่กูคลีนี่ทํามามันก็เสียอย่างเลยแหละอ่ะเราเสียชื่อได้พ้งเสร็จทําไม่อยากแล้วมาถูกลงนี่เลยเสร็จไม่ว่าแล้วชื่อนามาแล้วหมดป่ะจะมาถูกลงยากล่ะสิจ้ามาแล้วชื่อถูกมาแล้วโอเคทีนี้เนี่ยโอเคจ้ามาทำไมไม่ซ่าดิวะเวลินเวลินมาเลยมาเลยมินดีเฉยๆกะเล้โหทำไมไม่ช่วยมินบ่าเล่าเนี่ยရှင်ทมิยရှင်ลามาตุเพเนี่ยดูซ้ามั้ยဆိုပြီးซ่องနေတာပါဒီมาง้อกะเล้โหบ้านပြပြီးลาไม่มีซ้วยแล้วไม่อยากมินโลตามิมินโลซ่าจินซ่าไม่ซ่าจินดิซ่องจินซ่องไม่ซ่องจินดิอะล่ะมาหลุมหมดง้อลาหนောက်แช่เนี่ยกว่าဒီအပြလာငါအဲ့ဒါလေးကြောင့်စိတ်ညစ်တာ
ငိုစရာမဟုတ်ဘူးသမီးသမီးကိုစိတ်မအောင်လို့မမီးကနာမည်ရောင်ခိုင်နှင်းစီလို့ပေးထားတာလာမမီးသမီးကွန်ပေးမယ်နော်ဟောလာပါသမီးရေမမီးကျွေးမှာပေါ့နော်အင်းမမီးကသမီးကိုချစ်ကုန်လားငါငါရက်တော့နည်းပါဆိုင်လို့လေဟာဒီကလေးရှောက်လိုက်တာမသွားလားရှင်ဘယ်လိုလုပ်တာလဲကလေးအဲ့လိုမအောင်ပါနဲ့ဟာဒီရက်မတော့ဖို့ဒီရွယ်လေးကလာတာနဲ့အဲ့ဒါမင်းတင်ပေးတာကျမလည်းမကြိုက်ဘူးရက်တော့ပြီးအလောက်អော်ကြီးခစ်ကျဲဖြစ်နေတဲ့အဖေကိုကလေးကပို့ဆုံးမှာပေါ့ဟာမင်းတို့မကြိုက်ပေမဲ့ငါကြိုက်တယ်ကွာငါကြိုက်လို့တောက်တော့ပြီကွာဒီအိမ်မှာအရက်မတော့တော့အပြင်မှာလည်းတော့တော့အလုံးရောကတော့အစ်မနဲ့အချင်းကိုကြောက်နေတယ်။စစ်ချမ်းတော်အောင်လို့နေပေါ့။ကျွန်တော်ပေးရတဲ့အစီအစဉ်ကမှန်မှန်တော့ပါ။ဟုတ်ကဲ့။လိုရရင်ကျွန်တော်ဒီချိန်မီးဖုန်းဆက်လိုက်။ဖုန်းရှင်။ကျွန်တော်ချိန်မီးလာခဲ့ပါ။ဟုတ်ကဲ့ပါရှင်။ကဲကျွန်တော်တော့တောင်းနေပြီ။ဟုတ်ကဲ့ပါရှင်။နည်းနည်းတက်လာရင်တက်တော့မှဒမီတို့ဘာဖြစ်လို့မမေအဲ့ရောဖြစ်ရတာလဲနေ့ဖေရတစ်ချိန်လုံးစိတ်ဆင်းရဲအောင်လုပ်နေမှာတော့ဒီယောဂါဖြစ်တော့မှာပေါ့မကျူရလဲကလေးကိုဘာတွေပြောမှမသိဘူးယောဂါဆိုတာအသက်ကြီးရင်လူတိုင်းဖြစ်တာပေါ့သမီးရေစီးကူလိုက်ရင်ပျောက်သွားမှာပေါ့နော်ဝင်လေသူကအဂရီရဲ့ကို့ကိုတိတ်ချတာမင်းနေရာမှာခဏအစားထိုးကြည့်လို့ကျမနေမကောင်းတာအေးစေစေနေပြရစီမင်းနေမကောင်းတာငါမသိဘူးလေငါမင်းကိုခိုးကြောင်ခိုးဝဲမလုပ်ချင်ဘူးမင်းနဲ့တူတူထားဖို့ရင်းနှီးအောင်မိတ်ဆက်ပေးဖို့ခေါ်လာဘာမှဒီအိမ်ကိုခေါ်လာစရာအကြောင်းမရှိဘူးရှင်တို့ဘာသာပေါင်းနေအပြင်မှာသွားပေါင်းနေကောင်းပြီလေမင်းခွင့်ပြုရင်ပြီးတာပဲအဲ့ဒါကြောင့်ငါဒီအိမ်ကိုပြန်မလာချင်တာအေးလာသွားမယ်ခေါ်ပါမယ်အမလေးမအမလေးအမလေးအောက်နေမဆရာမခေါ်ပြရမလားဟင်မမတတိကြလေမမမဦးဆရာမခေါ်ရမလားမမမကိုမောင်ကြီးကိုမောင်ကြီးတာပါကိုမောင်မမကြီးမမဘယ်လိုမှမပြူဆရာမခေါ်ပါဦးမမကြီးမမကြီးမမမမကြီးပါစေကွာ။အဲ့ဒါကြောင့်ပို့ပြီပါ။မင်းတော့ပို့ကြတယ်ပို့လို့မရသေးဘူးမလား။ကဲကဲကဲစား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 ။စားလာလားစား။နော်။အစားလေးတွေကြော့အတော့လေးနဲ့သက်သေးကြလိုက်ကြောင်း။ဟာလာဆရာ။ဘယ်ကောမ။အဲ့ဘာလုပ်နေကြလဲ။မကနေဒီလာပါအဒီမှာကျွန်တော်တို့တငယ်ချင်းရဲ့ဘက်ချလာနိုင်ကိုဂုံပြူနေကြတာဘ
ဘာပဲချလာနိုင်လဲကျမအရက်ဆိုအရက်မောင်းတာအရက်သမားဆိုအရက်ညွန်တာဟာမမလေဟိုမောင်းပါချစ်ဆုံးတငယ်ချင်းဆိုဒီကောင်လေးနှစ်ယောက်ပဲရှိတာကွာပြီးတော့ခုနကဒီကောင်ပြောသလိုဒီညမောင်းရဲ့ဘက်ချလာနိုင်ရင်ပြီးတော့မားနဲ့မောင်းရဲ့မင်္ဂလာဦးကျလေးမာမင်္ဂလာသက်ယူမနေနဲ့နော်အမင်္ဂလာဖြစ်သွားမယ်ဦးမောင်ကြီးတို့ဒေါ်ကျူမရောက်နေကြလေလာကြပါဦးလာတိမ့်တိမ့်တိမ့်တခါတည်းတိမ့်ဟုတ်ဟုတ်ကဲကျလို့လည်းပြန်ညတော့လေမယူတော့ယူတော့အဲ့ဒါလေကျမအိမ်မှာအရက်ဆိုတာလုံးဝမမြင်ချင်ဘူးနော်တခါတည်းအမိုက်ပုံနဲ့ပြစ်နော်ဦးမောင်ကြီးဟုတ်ကဲ့မမရှင်ခိုးတာမနေနဲ့ဦးရက်နဲ့မခံရလို့ပြန်သွားအိမ်မှာဟုတ်နေပါမယ်နေပါဦးဟုတ်ပါမယ်ရက်တောက်မိတယ်ဆိုတာလေဒီညဟိုမောက်လည်းချစ်လို့ပျော်လည်းပျော်လို့တောက်မိတာကဟိုနောက်မမကြက်ဘူးမတောက်တော့ဘူးဟိုအရက်မှလည်းမဟုတ်ပါဘူးဟိုမမကြက်ဘူးဆိုရင်လည်းမမကြက်တာဘာမှမလုပ်တော့ဘူးမဖြစ်စေခြင်းတဲ့အတိုင်းပြောဖြစ်စေခြင်းတော့အားလုံးဖြစ်ရစေမယ်နော်မနော်အဲ့ဒီစကားမှတ်ထားနော်ကျွန်မဒီနေ့အားလုံးကိုစီဝေးခေါ်ရတဲ့အကြောင်းကတော့အားလုံးသိကြတဲ့အတိုင်းပဲကျွန်မနဲ့ကိုရထွန်းနဲ့နှစ်ဦးသဘောတူလက်ထပ်ပြီးသွားပါပြီအဲ့ဒီကိုရထွန်းကိုကျွန်မကုမ္ပဏီဩဂထရဲ့ကိုရလက်ထောက်တာဝန်ကရောကုမ္ပဏီဝန်ထမ်းဖြစ်ကပါရဆဲလိုက်ပြီဆိုတဲ့အကြောင်းကိုကျွန်မပြောချင်တာပါအဲ့တော့ကျွန်မကိုရထွေးရဲ့နေရာမှာမန်နေဂျာနွေ့နွေ့ဆက်အောင်ကိုကျွန်မပြောင်းပြီးတော့တာဝန်ခံလိုက်ပါပြီဒါဆိုဒီကုမ္ပဏီမှာကိုရထွေးကိုဘာရာထူးများခံတာကိုရထားပါသေးတယ်တော့ခင်ချင်းစီအော်သူဒီကုမ္ပဏီနဲ့ဘာမှမပတ်သက်တော့ပါဒီနေ့အစီအစဉ်ပြီးပါပြီ ဘာပါလို့ကျွန်တော်အလုပ်ထုတ်ပြရလဲ။ဒါရှိလို့လေဆိုတော့ညီကမယောက်ျားဖြစ်ကြောက်မလက်အောင်မှပြုလုပ်တာ။ငါဒီကုမ္ပဏီကြီးရဲ့ဥက္ကဋ္ဌကြီးပဲ။ငါ့ကိုယူခြင်းနဲ့ဒိဋ္ဌိကျဲနေညာစွာလေ။မင်းတို့ဘာဖြစ်လို့မှရွေးချယ်ခဲ့လဲသိလား။ငါနိုင်ကျင့်စေလို့မလား။မင်းတို့ချစ်လို့ပါ这点乱要教我妈在澳门查的时候那真的不理妈来家里问你弄出来不出来来不去吗要要家这要家天穿的西瓜下衣没妈的呀哎妈今天也是这个天的话怎么会妈哭天穿的西瓜下面没有谁这个天的话ဒါဆိုကျွန်တော်ကမပြောခဲ့ဘူးလေလေမထားရမှာနေပါမယ်ဘွားကြိုက်တာကိုပြောပါဂတိတွေပေးခဲ့ဘူးလေနော်လုပ်တွေအများကြီးလုပ်ချင်နေတယ်ဆိုတော့မသိပါဘူးမင်းဖျားစပြီးတော့မင်းလုပ်ရမယ့်အလုပ်တွေအတွက်ခြေစရာအကြီးကျထွက်လာချောင်းနိုင်ချောင်းဝန်ကံမြောက်ရှိတော့ကျွန်တော်
เชิงเสียมามัดเช่นเนี่ยวัดตาไม่แท้ยายีท้าเลยจุ๊ยๆๆเลยไอ้มัดแจกกันโหนี่แหละตัวยีท้าเลยมาโหลไม่เปาะอูอตาบ้างโนบ่มาล่ะวัดตาโนมาตัวมาพี่แท้ไปไล่ตาเนี่ยจุ๊ยแกตอมิดอมิซ้าเราเซ็นวนพี่วัดตาไม่ซ้าวูสู่มาเรานี่หรอญาเรามาซ้าวูบ่นามาผิดสิเนี่ยเนาะกะมาเว้ยอะวัดตาโนมามีบ่กูบ่วัดตาเนี่ย ดีนี่จะเราเช็คมาแล้วจะเราเช็คมานะอ๋อมันเรื่องอะไรเสียเอ๊ะถ้าจะมาลงดีจะลงดีป่ะมันจะมาลงมาเช็คมาไหมนี่ว่าสิข้าเลยลงเลยดีนี่สาวมันลงเลยใช่ไหมหนูจะเจ็ดมาปาเลยทำไมเห็นเช็คเยอะอย่างนี้วันยาวสีมาข้างเวียนเนี่ยทำไมตัวมีเจ้าพ่อเนี่ยจะนอนอะไรอ่ะมาเขากองตีมีได้เราจะเจ้าตัวหน้าชาเนี่ยมันแพร่ไปจะเราเช็คมาเช็คมาเลยเอาเลยเอาเลยเอาเลยไปร้องไปเลยวางอยู่ตรงจ่องเลยโอ้โหไปร้องไปร้องไปร้อง
เอาวิ่งเงี้ยวะยังไงฮอบบี้ใช่จ้าใช่จ้าจะมาปุ๋มเนาะเล็กแค่ไม่ตุ้งชีบาร์เนาะอ่ะเราฮอบบี้เช่นฮอบบี้เอาไปแกทำไมเนี่ยอยากไปแกทำไมสารมาขนาดนี้เลยมาซาดีบ่กูมาทำไมสารนี่เราเจอหนีไปเลยซาเลยบาร์ละกันเลยเฮ้ยมาอ๋อมาซาดีเราพอพูดเต็มช่วยจริงๆนะเลยมาเลยมาคนไรเจ้าละเฮนี่รู้มาไม่ใช่ซาละมาทายจริงๆนะ มันเลยใช้กองไล่ดักกูยังช่วยพี่ลุงเนี่ยใช้กองขันเจนาเลยแล้วเสียเราเดี๋ยวมีอะไรจะชี้ดีเลยเชื่อแล้วเราเดี๋ยวเราอยากเอาไหมใช้กองขันเนี่ยเปลี่ยนรอบเปลี่ยนรอบเกี่ยวอะไรจะได้จะอะไรบ้างมาซาซาแล้วมามาจะได้ที่จะส่งเสียงเราดีไปนะ ฮะเนี่ยเลยฮะเมียว่าแต่ที่มาเนี่ยเอ็งเอาใจวิ่งเลยเอ็งเรื่องมึงเลี้ยวใจลงลงพี่ลูกเฮ้ยมีบ้านเช่าลงเนี่ยเลยเมื่อกี้เป็นแม่อะไรหรอวะเอ้ยเมียเลยเอ็งเอาที่ลงอย่าบ้านเช่าลงเนี่ยเลยเอ็งบอกเลยสิเนี่ยใครแหละพี่ลูกเมียเลยโดยมาตู้เราโกลุสบีข้อยจำหนิบุกว่าจงจงเราเลยเป็นแม่หน้ามาหมดอ่ะพี่เราไม่ต้องเอาเด็ดเด่นเอาโซนเลยงาเลี้ยงสารวัตรเลยเวทนาเว้ยแต่ที่มาเนี่ยอยากพี่ลูกอ่ะไม
ုချစ်လို့ပဲအဲ့တော့ငါသူ့ဘလောက်ထိချစ်တယ်လဲဆိုတာငါ့ကိုစမ်းသပ်နေရလားမသိဘူးငါလည်းငါ့ချစ်ကိုခိုင်မာကြောင်တက်တည်ပြတဲ့အနေနဲ့ငါ့ချစ်ကိုမှတ်ကြောက်တင်ခံနေတယ်ပင်မနဲ့မရှိပါဘူးကွာအေးပါအေးပါကဲဦးမင်းလုံးနေလို့ပါပင်မနေဆိုဟိုငေါင်းနဲ့ပြင်လိုက်ပြီးတခုလိုက်စားအေးကောင်းပါဗျာဆိုခဏသောင်းပါရေချူလာဘူးအနေနဲ့နင်းနေဖပနပလိုက်လို့လေးနိုင်ကွယ်လေးကွယ်တိတ်ပြီစီဟာ sorry sorry တကယ်ကျင်းတော့ငါးနိုင်မှာငါ့မှပြန်လာတာကွာကြွအောင်မင်းငါပြန်လာချေကိုညနာမမြင်ရရင်သူကြည်ကွဲသွားမယ် sorry တကယ်ကျင်းတော့နော်နော်နော်မိုက်ဒီတိုင်းနော်ဟဲ့ဘာမင်းတာဝန်နဲ့များလိုက်တာတော်ကွတော်ရမှာကွာကိုအေးကနောက်ကြုံမှာဟောကွာမင်းတော့လည်းလေးနိုင်ရဲ့ပုတ်နေမပြတ်ပါဘူး။အမောလာနေပြီလေ။ဘာဖာတောက်လဲတန်တိုင်းတောက်မလား။တမယာရင်ခဏထောင်။ဒီကိုလုံးအနက်နေလဲစုံလိုက်လား။ချွေးနဲ့နေရောကြက်တော်နဲ့နေရော။ဩမလေ။မဆွဲထားတဲ့အချိန်စရာတိုင်းမော်တနီကအိမ်လုတ်တွေလုံနေရတာဟို။ Sorry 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 ။အိမ်လုတ်လုတ်တာဟုတ်ပါရဲ့နန်နာကိုပြောပြတာ။အော်နေဦးလေမဘာမောင်ဘာဖြောလဲ။ဘာမှမဖြောနဲ့ခဏလေးဝေးဝေးမှပဲနေနားကျင်လို့ခဏလေးခဏလိုက်မလာဘူးနော်။The one where you blow people up. It's not, Mom. Dad, look what I can do. I've been practicing. That's spectacular, kiddo. Cool. You're inside out. Oh, I knew that. Doesn't work for you? I can't believe you taught him that. He did it on his own. Charlie, did you brush your teeth? Yes. Charlie. I brushed them. Look at this, Con.
Let's go. I'm serious. Con, you remember when we were going to buy Omnidel? You said no. I can't believe you taught him that. Charlie. So buy some. I'll do it, Mom. No, I'm going to do it. You know what's going for now, Con? The E. E. Guess, Con. Edward, I don't know, all right? Maybe you shouldn't go in today. I promised I'd do that stuff for the auction. Someone's got a birthday coming up. Bonkers! You're driving in bonkers. ว่ากูจะหนีไปได้หรือล่ะมาเกมส์ออนน่ะบ่รู้ดิลุกๆน่ะไม่ยอมนะพอดอบ่ได้だแม้มาตะนี่กูแล้วยอมมาลุกดิลุกกูแลไอ้ยောက်แต่ที่ลุกได้มาปีนั่นเลยไอ้เฉิงยောက်นี่ลุลาตะติไปดาบาชิไอ้เฉิงตัวไอ้นี่ปูเป็นเก้งๆไอ้ไหนน่ะนี่ชิอ่ะมะเน่เผียลุกออกมาลุกดิไม่ปีเว้ยเนี่ยบลูลุกไอ้เนี่ยดิมาดิญะเปลี่ยนเซมมามะเน่နောက်စံတင်မီဘလို့အိတ်မလဲကဲပြောတကယ်တိရတဲ့လူသားဆိုရင်လေအိတ်ဖို့ပြောမဲ့အစားအိတ်ချင်းပြောင်းလက်ဖက်လေးကလေးတုတ်ကျွေးရမှာဟုတ်လားဘာလို့လဲဆိုင်ဆိုင်ဆိုပြောပေါ့ဘာတော့လဲနော်
ကျွန်တော်အဲ့လိုမပြောလို့ဗျာ ကျွန်တော်သိပါတယ်ဆရာကြီးဆရာကြီးဘာကြီးခံစားနေရတယ်ဆိုတာကျွန်တော်ယောက်ျားချင်းကိုချင်းစာမိပါတယ်ဒီစကားတွေဆရာကြီးကိုကျွန်တော်ပြောတင်မပြောတင်ချင့်ချိန်နေတာအတော်ကြာပြီဆရာကြီးဒါပေမဲ့ကျွန်တော်အခုတော့ပြောရတော့မယ်ဒီအိမ်ကြီးမှာခိုင်ငင်းစီမမွေးခင်တည်းကကျွန်တော်တို့နေလာတာဆိုတော့ဒီရင်ရဲ့အချောင်းတွေကိုကျွန်တော်အကုန်လုံးသိရဆရာကြီးမမလေးကဆရာလေးကိုတမင်အနိုင်ကျင့်နေတယ်လို့ပဲနော်ဆရာလေးအဲ့လိုတော့လည်းဟုံးဝင်မထင်ပါဘူးဗျာသူကျွန်တော်တော့ချစ်ရှာပါတယ်မဟုတ်ဘူးဆရာလေးဆရာလေးမသိတာလေးအများကြီးရှိတယ်သူ့အဖေသူ့အမေကိုလက်ထပ်ပြီးခဲ့တဲ့ဟာသူ့အဖေကနှိပ်စက်တာသူ့အမေနောက်ဆုံးအသက်ပါဆုံးမသွားတဲ့ချိန်မှာဆရာလေးအဲ့ဒါကိုမမလေးကမြင်ပြီးသူ့အဖေကိုအယံနာကြည့်နေတာအဲ့ဒီ나ကြီးစိတ်နဲ့များဆရာကြီးကိုအာဥမောင်ရအတိတ်ပဲရှိတာဗျအဲ့ဒီစိတ်နဲ့ကျွန်တော်ကိုပြန်လို့ရအောင်သူနဲ့ကျွန်တော်နဲ့ရန်ညွန့်ရန်သာရှိတာမှမဟုတ်ပဲဗျမဟုတ်တော့ပါဗျာသူ့ကိုကျွန်တော်ဘယ်လောက်ထိချစ်တယ်လဲဆိုတာစမ်းသပ်နေတာနဲ့တူပါလေဩဆရာကြီးကမမလေးကိုအမြဲကောင်းမြင်နေနော်ကျွန်တော်ကသူ့ပေါ်အစိုးမြင်လို့မရတာဗျကျုပ်ကဝင်ဖို့မာတပုတ်တန်နဲ့တပတ်နဲ့အစင်းနဲ့ကင်မဆောင်နေရလေအဲ့ဒါတွေကလှုပ်ဖို့ရေးပေးထားတဲ့အချိန်စရာတွေမပါလို့လားအဖိုးရှောက်လို့နေရအချိန်စရာတွေမှာလိုရမယ့်လှုပ်တွေအကုန်လုံးလှုပ်ပြီးသွားပြီဒါအစ်စ်လှုပ်ပြီးတာကဲပြေပြေပြေမနောအော်တော့မားနဲ့အတူအိတ်ရှင်တော့အလုပ်ပြီးရတဲ့ထိုင်ဆောင်နေတဲ့ဥစ္စာ။အော်အိတ်ပြော်သွားတယ်။နှုတ်လည်းမနှုတ်တယောက်တည်းထားပြီ။အိတ်မောကြနေအောင်။နှိုးလိုက်လို့ရှိရင်တို့ကြ။နှိုးပြီးပြန်အိတ်မရတာကြီးပါရဲ့ဖြစ်နေ။ဘယ်မှာအိတ်အိတ်ရေးဝါဘူးရေးတယ်ဒီကကဘယ်လိုလုပ်ရအောင်လဲ ပရိကိစ္စလေးဘာမောင်းစကားနည်းနည်းပြောချင်လို့။မအီစင်းကြီးမတော့ပါနဲ့လား။ခလေးရရင်လည်းယူရအောင်လေ။ခလေးယူမလို့။ဘာလုပ်ဖို့လဲခလေး။အော်ငါလေ။ဟိုငါတို့လင်းများနဲ့ယောက်ျားမဟိုခလေးတယောက်ရလာတော့လေ။တန်ရောစင်ကျိုးလေးတစ်ချောင်းထပ်တိုးတာပေါ့မာရဲ့အမေအာအာရရအလကားနေရင်ကျိုးတွေကချီချင်းနေပြန်ပြီကိုဝန်ဆောင်နေဆိုတာလွယ်တယ်လို့မထင်နဲ့ကိုးလာဆယ်လာအလုပ်ပြတ်မယ်ပြီးတော့မွေးပြီးရင်လည်းရှုပ်လိုက်တဲ့ကလေးအလုပ်တွေမာလေအဲ့ဒီတာဝန်နဲ့မောင်းယူပါမယ်အဲ့ဒါတော့တာဝန်ယူခြင်းနေရင်တော့လေကိုယ်တိုင်ဗိုက်ကြည့်လို့ရရင်ယူကျမတော့အလုပ်ရှုပ်မခံနိုင်ဘူးပြောပါရှင်။ဟ
โอเคကျွန်တော်ကိုမျိုးပါဘယ်ကကိုမျိုးပါလဲရှင်မခိုင်နေစီကတော့ကျွန်တော်ကိုပဲသိပါမလဲကျွန်တော်တော့မခိုင်နေစီကိုသိပါတယ်ကျွန်တော်တို့နိုင်ငံသားကုမ္ပဏီတစ်ခုကမခိုင်နေစီကိုကုမ္ပဏီနဲ့အချိုးသူပူးပေါင်းလုပ်မယ့်ကိစ္စကလေးဆွေးနွေးကြလို့ပါအော်အလုပ်ကိစ္စဆိုကျွန်မရုံးကမ်းလာလို့ရပါတယ်အော်မဟုတ်ဘူးမခိုင်နေစီကျွန်တော်တတိယရအောက်စီးရလာကြမှာအဲ့ဒါသူကဒီနေ့ညနေ6နာရီကြာမှာလင်းဆိုင်မှာပြီးတော့သူတို့ရန်ကုန်မှာလည်းအကြာကြီးမနေနိုင်တော့အလောတကြီးမခိုင်နေစီနဲ့တွေ့ဖို့အစီအစဉ်ခိုင်းလို့ကျွန်တော်စီစဉ်ရတာပါအဲ့ဒါဆိုလေစိုးစိုးကပြောပေါ့ရှင်ကျွန်တော်ကိုယ်တိုင်လည်းမနက်ကမှသိလို့ပါမခိုင်နေစီဒီလိုလုပ်ပါလားခင်ဗျာကျွန်တော်စားတောက်ဆိုင်တစ်ခုမှဒင်နာစီစဉ်ထားလိုက်ပါမယ်အဲ့ဒါကျွန်တော်စားရင်တောက်ရင်လည်းအလုပ်ကိစ္စဆွေးနွေးကြတာပေါ့ကျွန်တော်အကူအညီပေးပါနော်အဲကောင်းပါပြီကျွန်မလာခဲ့မယ်နိဘယ်လိုလာရမလဲဟာတော့ခိုင်းနေတယ်ကျွန်တော်ကိုရောပါပဲလားโอเคကြောက်ပါအထက်မှာအဲ့ဒါကြီးဆောင်းလိုက်ပါဒါဟောဒါခိုင်ရင်းစီကိုပုံနေနဲ့စက်ပြုံးနဲ့ကန်းလန်းထားရတယ်။ဟုတ်ပြီ။မှန်ပါရှင်။မှန်ပါပါ။ဒါမှမဟုတ်ဘုံမြေဘုံမဲ့ပစ္စည်းကိုတော့သုံးပြီးမယ်။ခေထန်းကြောင့်ပါ။လေဝေဒ။ဖုန်းလုံးဝမကန်းဘူး။ဦးမမဒီဒီချိန်ကြီးတစ်ခါမှအပြင်မှာမနေဘူးပေါ့။ကြာဒီထက်ဆက်ကြည့်ပါဦးဘုံပါပြန်ပါဖြစ်လို့ဖုန်းတစ်ချိန်လုံးဆက်နေဆက်ဘူးလို့လေမာမပြန်ရောက်တဲ့ချိန်နောက်ကျနေတော့ဘာများဖြစ်နေလဲလို့အလုပ်ကိစ္စတွေနဲ့ဧည့်သည်တွေကြားထဲမှာခဏခဏဖုန်းဆက်တာတခါမကင်လို့ရှင့်သဘောပေါက်လိုက်တော့လေအဲ့လောက်ကြီးဆက်နေအရင်စိတ်ပြက်တာပဲဆက်ဘူးလို့မာမမကြိုက်နောက်မဆက်တော့ပါဘူးမရတာစားခဲ့ပြီလားဒီချိန်အလုပ်ကိစ္စစကားပြောတယ်ဆိုတာဒင်နာစားပြီးပြောရတာလေရှင်လည်းအလုပ်လုပ်ဘူးတာပဲကိုရဲထွက်တယ်အထူပါမားမလို့โอเคคุณรู้เยอะมากရဲတို့ကောင်မရှိလားလေဘာအောင်လို့ကြီးနေကြည်နေကောင်မအားလားဟောရအားလို့လမ်းပေါ်ရောက်နေနေမှာဟုတ်ကဲရမင်းဘာမှပြောမလဲလားကောင်နဲ့လိုက်ခဲ့လားခဲ့လားကားပေါ်တာသူရဲ့အတိအမှတ်ပြုမှုကိုငါတသက်ရပါအောင်လားအဲ့ဒီမင်းကိုငို့လာမင်းလားအစကလေးကမင်းကြိုပြီးတည်ထားနေတော့ဟုတ်တော့မင်းမတရားပဲထားရနေဖေးရသွားတယ်ယောက်ျားပြောမင်းမအထင်ကြီးမှာဒီပြီးတော့ဘာဖြစ်လဲမင်းဘာဖြစ်လဲမင်းမယောက်ျားတောင်တွဲနေဟာဟုတ်တယ်လေဒီအိတ်ကောနိုင်ငံသားကုမ္ပဏီနဲ့ကိုပွဲသားဆိုလားဘာဆိုလားတော်တော်ရှုပ်တယ်ကောင်တည်ရရလားဘုရားငါတို့နှလုံးနဲ့တက်အင်တ
ိတ်ချလက်စုံလာမျိုးပါတယ်ဒီပေါ့ဘာလို့သူများနေများကြောင့်ငွေနေမှာဒီတော့ပြန်ငါတို့တင်နေလို့ဆိုတော့ငါတင်နေနေတော့ပါတော့ကြောင်လည်းလိုပဲအဲ့နေရာနှိုးပြီးအဲ့ပြီးလာလာမင်းနေတော့ခါနဲ့နေရတယ်မှောင်းနေတာမကြက်တဲ့ရှိမိုးရစွတ်ထားတာပါမိုးရတက်တက်ပါရက်နဲ့နေရထောင်းထောင်းထားတယ်ဗျာအလီလိုက်ပြီးလာတယ်ခေသွားခေါင်းကောက်အောင်မလုံနဲ့အဲ့တော့ဒါလေးပါမယ်မနဲ့မောင်နဲ့လင်မယားတွေတော့ဟုတ်ပါရဲ့နော်อยู่ท่าแล้วจ๋าไล่บาบลูกคู่มาฉิ่นนันลาถ่าเลยไอ้ยีเปลี่ยนกางไก่ตัดเลยเนาะคราวนี้มามาเนี่ยคันซ้าเนี่ยแล้วมาม่าก็ยอกจ้าเตี่ยวหลูบ่อติมาพี่เว้ยล่ะบายล่ะเปียวนี่มาอยู่เนี่ยมาม่าอะเพียงตะชาบดูมาไม่ใช่บ่เนาะအဲ့ဘာပြောရလဲ။အော်။မရင်ထဲမှာမောက်ပြင်းတခြားဘူးမှမရှိပါဘူးတော့လို့မေးတာလေ။ခေါင်းထဲမှာအလုပ်တွေပဲရှိတယ်။ရှင်သာအလုပ်မရှိပဲတောင်းတောင်းအီးရှောက်စဉ်းစားနေတယ်။အဲ့ဒီအလုပ်ကိစ္စကိုပဲမောင်ပြောချင်တာမှ။မောင်အလုပ်လုပ်ချင်တယ်။ဒီတိုင်းမနေချင်တော့ဘာလုပ်ပဲရရမောင်အလုပ်လုပ်ချင်တယ်။ဘာလဲအလုပ်လုပ်ချင်တယ်ဆိုတော့ကျမတို့ခွာရတိုင်းတာ။ရှင်တော့ခိုင်နှင်းစီရဲ့ယောက်ျားနော်ရရလို့တော့ရှောက်လို့လို့မဖြစ်ဘူးမောင်မလို့ပဲတော့လည်းမနေချင်တော့ဥမမာတိမတ်ပြုခံရတဲ့ယောက်ျားတယောက်တော့မောင်ဖြစ်ချင်သေးတယ်အေးကျမတိတ်ခါထိခိုက်မဲ့အလုပ်မျိုးတော့လုံးဝခွင့်မပြုဘူတောင်ဝပြက်ွက်တာလဲဘဲသွားရသူဘဲသွားမယ်ဆိုတော့မပြောတော့ဘူးမမကဲမစားတော့
ခံစားခဲ့ရတယ်သမီးတတိယရတိုင်းရဲထုတ်ကိုချစ်တယ်ဆိုတဲ့စိတ်တွေပျောက်ပျောက်ကုန်တယ်သိလားမေအမေဖေးနဲ့တွေ့ရင်ပြောလိုက်အဖေဖောက်ပြန်လို့အမေသေခဲ့ရတဲ့ဝေဒနာမျိုးတွေအဖေတို့ယောက်ျားတွေအားလုံးခံစားစေရမယ်လို့သိလားမေပြောလိုက်သိလားမေမေ เนี่ยลงชาเนี่ยอ่ะแม่แม่มาไม่ปุ๊บอยู่กูก็คุ้มอยู่มาไม่พอกว่ากูตึกกะอสันตันเนี่ยไม่ไก่นี่แหละเอาลงซะเองคุ้มไม่อยู่อูเด้ไอ้เอาลงเหมียวกูเฉยมางาตัวยาบ่สรอกแหละงาเอาลงเนี่ยกิ้งกว่าจ่ารอเลื่อยๆชาลงไปยาบ่ดิแล้วมาอูแม่แม่มาเนี่ยด้วยนี่กูมีพิซซ่าไม่ตู่บ่ามึง မမမီးရဲ့တဲ့ဘွာတကယ်ရွံ့မြငါမေးလိုက်လို့ငါမကြားကျင်တဲ့အဖြစ်မျိုးကြားလာခဲ့မယ်ဆိုရင်အဲ့တော့ငါခဏရင်မရှိသေးဘူးနောက်တစ်ခုကလည်းသူ့ငါလင်ယောက်ကြားတယောက်လို့အိမ်တော်ဦးစီးတယောက်လို့ကိုမိမ့်မောက်ပိုင်ပိုင်နိုင်နိုင်မေးတဲ့ပုံစံမျိုးနဲ့ပဲငါငေးကျင်တယ်အဲ့တော့ငါအင်အားတွေစုနေတယ်အိမ်တော်ဦးစီးတယောက်ကအိမ်ရှင်မတယောက်ကိုမေးသလိုမျိုး ငါပိုင်ပိုင်နိုင်နိုင်နေကြတယ်အဲ့ဒါကြောင့်ငါကငါဟိုအလုပ်ရအောင်အရင်ရှာနေတယ်ကွာအနားမလဲမင်းမေးရအောင်မင်းပြောတော့မင်းကိုချစ်လို့လက်ထပ်ခဲ့တာဆိုတကယ်ရောမင်းကိုချစ်ခဲ့ငါ့ကိုချစ်တယ်လို့သူပါးစပ်ကပြောတာငါနားနဲ့ဆက်ဆက်ကြားခဲ့တာပဲ ဒါမဲ့ညာပြီးတဲ့ဒီနေ့ဒီချိန်นี่ तू ချစ်တယ်ဆိုတဲ့အရာသာမခံစားဘူးသေးဘူးအဲ့ဆိုသူဘာလို့ငါ့ကိုလက်ထပ်ခဲ့သေးလဲကွာအခုမင်းတို့ပြောဆိုယောက်ျားတယောက်နဲ့တွဲနေတယ်သူဖောက်ပြန်နေတယ်ဆိုတာမှန်ခဲ့မယ်ဆိုငါအိမ်ကဥမောင်ကြီးပြောသလိုသူကယောက်ျားလေးကိုကလည်စားချေခြင်းလို့ငါ့ကိုလက်ထပ်ခဲ့တာဆိုရင်လေငါ့ဘာဖြစ်မှာလဲအဲ့ဒီအတွက် तू ယင်းဒီပေးဆက်မှာသူ့ရဲ့တိတ်ခါသူ့ရဲ့ကိုခြင်းတရားတွေအဲ့ဒါတွေဘာဖြစ်ကုန်လဲ ဟုတ်တယ်။မင်းကငါရှင်ဝင်နေမှာ။နာလေးသိလိုက်။ဘယ်လိုလဲ။အိမ်မက်လှလှမက်။ရှင်ရုံးမှာလိုက်ပြီပေါ့။ဟာ။ရုံးမှာမဟုတ်ဘူးနော်။ရုံးမှာမဟုတ်ဘူး။မင်းကငါကိုချစ်သွားတာငါကြိုးစားကြည့်လိုက်တာ။ရှင်ဘာစကားပြောတာလဲ။မင်းကငါကိုယုံကလေးတကောင်လို့ จองเล่ตะกองหลูกะซานี่อ่ะมะล่ะเอ้ามันไม่ติดมันนะใครนี่มาจ๋ามาจ๋ามันติเอาแมวปะเลยดูยกมาว้าบาจะเอาจะมาล่ะเนี่ยปะซันขออุ่นแน่ปอกดาเป็นเอามาเลย ปวาตะคู่ลงอเลเลอปุ่ปุ่ผิดออมมิโทหนักแค่เนี่ยงาเสียอูยใหญ่เนาะดีนาเนี่ย
တူစီတူတော့မိမကလုံးဝတက်စီမလိုက်ဒီကြီးမာမြန်ကြီးလိုက်ငါမေးမလိုက်ငါကဘဝမြန်သူတော်လို့မရတော့မဟုတ်ဘူးမြန်ရဲ့ညညကတဲ့ပေးညတဲ့ပေးကျွန်တော်ညောင်းလို့စီးပြီးတယ်ညဒီနေ့ခါပဲရှုံးတော့ညညညကဘလုံးပါလေညဘလုံးပါလို့လုံးဝကတော့တော်ရည်လားညเสียบัวน่ะสิทธิ์ตะโกเล่นน่ะตุกโปเป็ดเอาลุกตามีบัวมาตะซัดสุดแพ้ไปเลยสาวดิถ้าสู้ชิจม้ากระเลซ้าฉิไล่ตาบ่ฮะล่ะมาเปลี่ยนอะไรล่ะมาม่าซ่อมရပြီမေပစံအေးရှိပတ်ဒီခလေးမှာအဲ့ဒီပေါ်တယ်ဟာတဲ့ဒီငါ့ကိုချစ်သွားပြီမလားအဲ့တော့မင်းငါစီကိုအချိန်လေးနာလို့ရအောင်ထင်နေတာဟာရမင်းတို့ဆိုရင်တကားမရှိဒါမရှိမင်းတော့ဖြစ်ပါမလို့လားဟောမာမောင်မားနဲ့တရားဝင်လက်ထပ်ထားတဲ့ယောက်ျားတစ်ယောက်လေမအခက်ခဲတစ်ခုဖြစ်မှမကူညီရဘူးလားဟောမောင်မောင်ချစ်လို့တော့တန်မိုးထားနေရတော့ဘာရဲ့အဲ့ဒီတန်မိုးကြီးရောကြသွားရင်မောင်ရဲ့တံမိုးမပြန်မကြည့်ရဲပဲဖြစ်နေလိမ့်မယ်မ။ဘာတံမိုးတွေလာပြောနေတာလဲ။တကယ်ကူညီချင်တယ်ဆိုရင်ကျွန်မတယောက်တည်းအေးဆေးဆေးနေချင်တယ家事不累啊打妈妈好了行妈不吃钱没用不打给妈
ရှင်လာစရာမလိုဘူးကျမခုလာခဲ့မယ ကျမအကြကိုင်းနေရောပြီလေချစ်လို့ပါဆိုလာကြည့်ချက်တည်းနဲ့မင်းကပတ်သက်ခဲ့တယ်ငါတကယ်ချစ်သွားတာဒါမှမင်းယောက်ျားကြီးရှိနေအောင်ငါတို့ယောက်ျားမရှိအောင်ငါတို့ရှင်းပြလိုက်အောင်ဟင်ရှင်းရုံမှာပြီးရုံမှာနေပါသူမယုံမာတော့မယုံမာတော့ချစ်ယုံနေပဲချစ်တော့โอเคရှင်းရပါလို့နေရတယ်ဘာကူပဲတော့မှာနေတော့ကျမကိုအဲ့လိုမေးခွင့်ရှိလို့လေဒီတော့မမေးလဲအခုမေးတားစင်လဲတားခွင့်ရှိဘာလို့လဲဆိုတော့မမတရားဝင်ယောက်ျားပဲဟာဒီမှာဘယ်ယောက်ျားရဲ့အမိကမနာခံတတ်ဘူးနော်နာမည်ကခိုင်နှင်းစီရဲကျင်နဲ့တောက်ပါတယ်နားလဲဒါပေမဲ့ပျက်စီးလွယ်တယ်နော်
จะมาบาปเยี่ยมเจ้าเสียมลงนักกูเบรมมาจะมาอารมณ์เสียสามันเลยเพื่อเชียเมียจะเนาะตะคาပြောแกอูเด้มาหาตู่อภิพอนาจี้เด้ใส่เนี่ยจนเอากะเลซ้าฉีหนีดาล่ะไม่ติบูสุดะสกาวไอ้เราขะญาติรู้ชื่อนี่สกาเบยอ่ะลาละเลยสุยจัตตนาขะญาติรู้我爸爸我爸爸你都那么累怎么能给你妈妈来你要是对这高中的病就让死你要是没你哪样เสียเลยโห
ဒီအချိန်နေရောက်မှတော့ကျမတို့လည်းမနေရတော့ပါဘူးမမလေးရဲ့အကြောင်းကျမတို့အတိဆုံးပါကိုမောင်ပြန်မလာစစ်စစ်ရပါမယ်မလားဘယ်မတိမ်ရောသည်ငါတို့ဘာလာပါမင်းတော့အသက်ရှင်မယ်တော့အခုပဲမင်းကြောင့်ငါတို့ပြောနေကြနေစမ်းပါမင်းညဘက်ထူးထူးဆန်းဆန်းအခြေအနေပါထုတ်ခွင့်ရတယ်မာလောကိစ္စအခုချိန်နေတာရှိလို့နေစမ်းပါမင်းတို့ငါတင်းပါပြောနေမင်းတို့နေပြားကြောင့်ပြောနေပေါ့တည့်ရလုံးတော့ရမင်းတို့အိမ်တော်ရအပြက်ပြက်နေပြီးမမိမဟိုမှာတော်တော်လွန်နေပြီပေါ့မင်းအဲ့အချိန်ကြီးဈေးဥပုသဘာ။ဘာပြောရမလား။ငါတို့ပိုင်ပိုင်နိုင်နိုင်ကြောနိုင်အောင်ငါချင်းအားတွေစုနေတယ်။ဒါမျိုးရထွက်လာပြီးသားပဲ။ဘာလို့သူ့ကိုမဖြစ်မနေလုပ်မယ်ပေါ့။သဘောတူတူမျိုးမျိုးလုပ်။ငါပိုင်ပိုင်နိုင်နိုင်ကြောနိုင်ဆိုကြော။စကြဝဠာဒီကောင်ကတရားကြည့်နေတယ်။ဟောနားနားလေပါဗျာ။ငါတို့ကမင်းသက်ကမခံနိုင်ဘူးပေါ့။ဒီပါပါမင်းတို့ကတတိပေးတာကြီးကြီးချင်းဆုချက်ဒီစာအုပ်ကရှင်းမယ်ဟုတ်တယ်ပါတော့ဟုတ်ပါတော့ဟေးဒီအားလုံးနဲ့ဖမ်းခွက်တော့ခံနိုင်တဲ့ဒီကောင်မင်းမောင်ကိုကြောက်တဲ့ကောင်ကဒီနေ့ဒီကောင်ရေးလဲကင့်နေတာပြန်လာမိနေတူပါကွာချက်ကဲThank you.
鬼鬼的。 啊，阿海呀，哦，俺老没么拉拢的，我不会，别拢没弄。好的，俺老没路标位，知道吗？我管你嘛。路标，路标啥子给？阿老有先记的，听嘛的，路标拿来着，阿真给没，喏。谢谢。 没开心要，我变了。我没了，没有，没有。啊！哎呀，我没了，发现了。
မသိဘူး။ဟေ့ငါမင်းကဘာဖြစ်တာလဲမသိဘူး။ဟေ့ပြောတာမဟုတ်ဘူး။လူသားမဟုတ်ဘူး။ဟေ့ရဲစကောင်မြန်ပုံစံ။လူသားမဟုတ်ဘူး။ဘာမင်းကဘာလူသားလဲ။ဘာမင်းကဘာလူသားလဲ။ဟယ်လို။လို့ရဲ။လို့ရဲစကောင်မသိဘူး။ဟုတ်ကဲ့ကျွန်တော်တင်ရင်မှလူသားမဟုတ်ဘူးပြည်လို့။အဲ့ဒီမှာနဆရာပါ။哎没听呢没听要多么给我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 တကယ်လို့အရေးကြီးသွားမယ်ဆိုရင်လည်းကျွန်တော်တို့အကြောင်းကြားရင်းမှာသွားပါအရေးကြီးဆုံးမှာကျင်တာကတော့ခင်းဖြစ်ပွားတဲ့အခန်းထဲမှာရှိတဲ့ပစ္စည်းတွေကိုခြေရာလက်ရာမှာပြထားပေးပါဟိုဖြစ်နိုင်တော့ဗျာခန်းတကားကိုလုံးဝပိတ်ထားပေးပါတော့လို့ခင်ဗျာဟုတ်ကဲ့ဟုတ်ကဲ့
ဘယ်ထုတ်ကဒီမှာတယောက်တည်းထိုင်နေလို့ဒီကြည့်ရအောင်ဟုတ်ကဲ့ဘာသာထူးကြလို့လဲဗျထူးတယ်ဗျအခင်းဖြစ်ပွားတဲ့နေရာမခိုင်နှင်းစီရဲ့ body ပေါ်မှာတွေ့ရတဲ့စံချီမင်း DNA ကိုစစ်ကြည့်လိုက်တဲ့အခါမှာကိုမျိုးရဲ့စံချီမင်း DNA နဲ့တထက်တည်းတူနေအောင်တွေ့ရပါတယ်ဒါဆိုလူတတ်တဲ့အခါဒီကောင်ပဲပေါ့ဟုတ်လားဆရာနေပါဒီအမှုရဲ့ဖြစ်စဉ်ကိုတေချာလေးလာလိုက်တဲ့အခါမှာကိုမျိုးပေါ်မှာတန်တရားဖြစ်เสียရည်အများကြီးတွေ့ရတယ်ပြီးတော့ကိုရဲထွတ်ရဲ့ဇနီးနဲ့လည်းပတ်သက်ခဲ့ဘူးလားဆိုတော့ခတ်တာ DNA စစ်ချက်ချင်းတထက်ထဲတူနေရတော့မှကိုမျိုးဘက်ကဝန်မခံဘူးဖြစ်နေတယ်အဲ့ဒါဆိုဘယ်လိုလုပ်မလဲဆရာရာဇဝဲဘေးဆိုတာပြေးမလွတ်ပါဘူးကျွန်တော်တို့လူတက်တရားခံအများဆုံးဖော်ထုတ်ပေးပါတယ်ပြေးပြကျွန်တော်ကတော့ကျွန်တော်မိမကိုတတ်သွားတဲ့လူတက်တရားခံအများဆုံးကြိုးစင်တက်စေချင်တာပါပဲစိတ်ကြောက်ပါကျွန်တော်လည်းအဆောင်ကိုကြိုးစားပေးပါမယ်ကျွန်တော်ခွင့်ပြုကိုရထုတ်အိမ်မှာအခွေတော်တော်စုံသားမင်းတော့ကျွန်တော်လည်းကြည့်ဖို့လေးလားလားငါဝအောင်ပါတယ်ပြပါစေတော့ပါ
ขมย่าเอ้ยสึกขันครับวิดีโอการ์ดนี้ทับปอกชาเลยจริงๆเราเล่นล่ะด้วยสิครับกูเลยขมย่าเอ้ยไม่มาจีนน่ะดีวิดีโอการ์ดทับปอกชาเลยผิดแต่ผิดแล้วเสียดายครับ